Hello, ladies and gentlemen, guys and girls. My name is Wai Fogolo again from 72gold.org. I hope this is the general. ยกถั่วเนเน่เปลี่ยนเสียงออกมาเลยยกถั่วเนเน่เปลี่ยนเสียงมาแล้วดีมาสเตอร์บลิกโอเนเน่ลาออกมาเนาะไอ้แต่จังหวะบูสเตอร์ตรงออกมาဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဘူးစတာကိုတစ်ချက်ဖွင့်လာမယ်ဘူးစတာကလည်းကျွန်တော်နံပါတ်1ကွန်ပိုးနန့်လေးကိုသွားမယ်ဟဲ့ဒီကွန်ပိုးနန့်လေးကိုသွားပြီးတော့နတ်ဘားကိုတစ်ချက်ယူမယ်နော်နတ်ဘားကိုတစ်ချက်ယူမယ်အဲ့ဒီနတ်ဘားတစ်ခုလုံးကျွန်တော်ကူးချလာတာပဲ
ကျွန်တော်အားလုံးဖြတ်ပြီးဆုံးအောင်ကို copy ကူးလာတဲ့နံပါတ်ကိုတစ်ချက်ဖြတ်ပြီးလိုက်မယ်ဟုတ်ပြီနော် save လုပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီ master.plate.php ရဲ့ body အောက်မှာပေါ့နော်ပေါ်ရအောင်မှာကျွန်တော်တို့ကနှစ်ဘာကိုလာပြီးလာထည့်မယ်။ဟာထည့်မယ်ဆိုတော့နှစ်ဘာကဒီ layout folder မှာရှိရတဲ့အတွက်ကျွန်တော်တို့ကျွန်တော်လမ်းပြီး include လမ်းလုပ်မယ်။ include လို့ခေါ်မယ်ပြီးရင် layout ထဲမှာ nav လို့ပေါ်လိုက်မယ်။ဟုတ်ပြီနော်။ပြီးတော့ save ပြီးတော့ကျွန်တော်တို့ရဲ့ website မှာလာ run ခြင်းဒီမှာ navigation ပေါ်လာတွေ့လိမ့်မယ်။ navigation ကကျွန်တော်မမှန်သေးဘူး။ CSS နဲ့ JavaScript တွေကြီးကွာကြီးမထည့်သေးလို့။အဲ့တော့ကျွန်တော်တို့ကထည့်လို့ရတဲ့နေရာအမျိုးမျိုးရှိတယ်ကျွန်တော်မိတ်ဆွေတို့ CND နဲ့ထည့်တဲ့နေရာ CSS file တွေခေါ်ပြီးထည့်တဲ့နေရာ Java ပြီးတော့နောက်တနည်းပါလေ SAS file တွေခေါ်ပြီးထည့်နေနော်အဲ့ဒါတင်ထားတယ်မှာ app.cs ဆိုလာကြည့်လိုက်တော့အဲ့ SAS တွေပဲလေနော် bootstrap နဲ့ပတ်သက်တာလည်းအားလုံးပါတယ်ဒီထဲမှာနော်ဒါပေမဲ့ဒီကောင်ကျွန်တော်တုံးပြထားတယ်အခုဒီနည်းနဲ့ကျွန်တော်မတုံးကျွန်တော် CDN နဲ့ပဲတုံးမယ်နော် content delivery network ဆိုအဲ့တော့ကျွန်တော်ကဒီမှာလာပြီးတော့ bootstrap CDN ကိုတစ်ချက်ရှာမယ်ဒီတစ်ခါကျွန်တော် bootstrap မတုံးမင်းနဲ့ဥပမာ bootstrap တုံးရမယ် boot strip bootstrap cdn ဆိုပြီးတော့ကြာအဲ့ဆိုရင်ကျွန်တော် quick ဒီမှာဒုတိယတစ်ခုနော် quick start bootstrap cdn by max cdn နော်အဲ့တော့ကျွန်တော်ဒီ css ကိုတစ်ချက်လာမယ်လာပြီးတော့ဒီမှာလာကူးထည့်လိုက်မယ် link ဆိုပြီးတော့ပြီးရင်အဲ့ link ကိုထည့်ချလိုက်မယ်ပြီးရင် javascript ရဲ့ file ဖြစ်တဲ့အောက်ကတစ်ခုကိုလည်း copy ကူးမယ်ပြန်အောင်မှာလာပြီးတော့ scipd script ဆိုပြီးတော့ srcx equal to ဆိုအဲ့ link ကိုပေးလိုက်မယ်ပြီးရင်ကျော် jquery ရဲ့ cdn ကိုလည်းတွားယူမယ် jquery cdn နော်ပြီးရင်ကျော်ဒီမှာ jquery အပေါ်ဆုံးတစ်ခုပဲကျွန်တော်တစ်ချက်နှိပ်ချလိုက်မယ်ပြီးရင်လာပြီးတော့ minify version ကိုတစ်ချက်ယူထားမယ်အဲ့ assignment လာရောက်တာနဲ့နော် minify version ကိုတစ်ချက်ယူပြီးဒီ code ကိုပဲ copy ကူးချလိုက်မယ် copy ကူးပြီးတော့ကျွန်တော်ဒီမှာလာထည့်လိုက်မယ်နော်လိုအပ်တဲ့ code တွေဖြစ်တဲ့ integrity ရဲ့ cross origin origin ကိုတစ်ချက်ပြတ်ထားမယ်ဒီမှာလာပြီးတော့ save လိုက်မယ်နော်အဲ control s save ရပြီနော်အဲ့တော့မှာလာပြီးတော့နောက်တစ်ခါကျွန်တော် home page ကိုလာပြီး run ကြည့်လိုက်ရအောင်နော်အားလုံးချိန်မိသွားတဲ့အတွက်ကြောင့်ညင်ညင်ညာဖြစ်သွားလိမ့်မယ် CSS နဲ့ JavaScript ချိန်မိလို့နော်โอเค drop down နေလဲတစ်ချက်နှိမ့်ကြလာမိတ်ဆွေတွေ့ရလိမ့်မယ်ဒါကြောင့်က CDN နဲ့ချိတ်ဆက်တဲ့နေလေနော်content delivery network အဲ့တော့ရှင်းအောင်လို့ကျွန်တော်ဒီလိုလေးထားလိုက်မယ်လို့မပူတော့နော်โอเคနော်နောက်တစ်ချက်ကကျွန်တော်တို့ကပစ္စတဲ့ပေါင်းဝင်ဝင်လို့ okay အဲ့တော့အရာကြီးပေါ့ကျွန်တော်နော်နောက်တစ်ချက်ကကျွန်တော်ဒီမှာတစ်ချက်ပြောချင်တာကျွန်တော်ဒီတင်ကန်းတာပါလေ bootstrap ကို install လုပ်ထားတဲ့ bootswap ဆိုတာရှိရဲအကောင်တုံးချင်တာအဲ့တော့ကျွန်တော် new tab ဖွင့်လိုက်မယ်မိတ်ဆွေတို့တစ်ချက်ပြရမယ် bootstrap ဟောBOOTSWARSWAP ပဲထင်တယ် bootswap နော် okay အဲ့ဆိုရင်တော့ကျွန်တော် Google မှာ bootswap လို့ရိုက်ချလိုက်ရင်ဒီကောင်တွေ့လိမ့်မယ်နော် print in for bootstrap အဲ့တော့ကျွန်တော်တစ်ချက်နှိပ်ချလိုက်မယ်နှိပ်ပြီးတော့ကျွန်တော်ကဒီထဲက theme တစ်ခုခုကိုကျွန်တော်ယူသုံးမှာနော်အဲ့တော့ဒီကောင်ဒီ bootswap က theme ကိုယူသုံးမှာဆိုတော့သူ့ကိုလည်းကျွန်တော်က CDN နဲ့ချိန်ရတယ်သူက bootstrap အတိုင်းပဲဗျာအတိုင်းပဲ bootstrap ကိုနည်းနည်းပိုလောက်အောင်လို့အကြောင်းလေးပြောင်းပြီးစီစဉ်ပေးထားတာပေါ့နော်အဲ့တော့သူ့ရဲ့ကျွန်တော်တို့ CDN လည်းဒီမှာလာရှာလို့ရတယ်ကျွန်တော် bootstrap CDN မဟုတ်ဘဲနဲ့ bootstrap CDN ဆိုပြီးတော့ကျွန်တော်ဒီဘက် new tab မှာပဲရှာလာမယ်နော် bootstrap bootstrap CDN bootstrap CDN နော်အဲ့ဒါဆိုကျွန်တော်တို့ကဒီမှာပဲအပေါ်ဆုံးနေ့မှာပဲပြမယ်ခဏလေးစောင့် okay ကိုယ်ကမှာ bootstrap CDN by max ဆိုပြီးတော့ကျွန်တော်တို့တစ်ချက်ပြရတယ်ကျွန်တော် bootstrap ကိုလိုချင်တာမဟုတ်ဘူး bootswap ကိုလိုချင်တာ bootswap အရှာ bootswap swap ပဲမလားအော် swadch တဲ့နော် swadch bootswap cdn အဲ့တော့မှာ bootswap address ဆိုရ cdn အောက်ထပ်မော်ဒီမှာဒုတိယတစ်ခုနော်ဒုတိယတစ်ခုဟုတ်မယ်ထင်တယ် cdn.com နဲ့ GitHub bootswap now have
host on poster series okay ပြီးတော့ ကျွန်တော် out တတိယ တစ်ခု store တစ်ခု လာ ကို ကျွန်တော် link ထောက် ပြရ မှာ ဟာ ကျွန်တော် နှိပ် ထား တယ် နှိပ် ပြီးတော့ ကျွန်တော် သွား ကြည့် လိုက် မယ် host က ပြောင်း ထား မဟုတ် ပြီ ကျွန်တော် ဒီ host ကို လိုချင် တာ မဟုတ် အဲ့ ဒါ မှာ သူ site ကို ပဲ လာ လိုက် bootstrap site ကို ပဲ လာ လိုက် မှာ ကျွန်တော် ပြ မယ် အော်ဒီ မှာ နော် bootstrap cdn site ကို ပဲ ကျွန်တော် အဆုံး အ ချာ တယ် bootstrap အတွက် link ထား ယူ တဲ့ site ကို လာ လိုက် အမှ ဒီ မှာ bootstrap သွား ရှိ တယ် မလား bootstrap ကို ကျွန်တော် တစ်ချက် နှိပ် ယူ လိုက် ไม่อยู่เหรอบูสวดตัวมองซีเรียก็อึบๆๆซีเรียมันจะแค่นี้โอเคไวออลวีกูดไกด์ไอ้เหี้ยบีฮาวก็จะตัวมั้ยเปลี่ยนจองออลมามาบูสวดซีเรียบูสวดซีเรียเนี่ยย้อนลงมาแล้วจะจะปะหาเนาะไอ้กูจะตัวไล่อึบไลน์ว่าเวอร์อาร์ยู อ่าโอเคมาละอ่าออกกันนี่ภิแล้วอ่าลิ้นเลปะละลิ้นเลผิดละโอเคไม่สวยเลยชุบออกมาจนจะเปลี่ยนปะมาเนาะอะคือเราก็อุสวดโกต้องมาผิดแต่จองบูสวดลงตัวชามาบีโอดีเอสดับเบิลยูดีซีเอสวอปซีดีอ่าบูสวดลงไปชาละเป็นบัวตู้ก็ใส่ဝင်ชาตัววินชาว่าเอเชียนบีฮาวโกตัวภิแล้วบูสวดซีเรียลตัวเฉพาะบูสทรัพซีเรียลเป็นออกมาชื่อลิ้นเลอยู่แล้วลั่นลั่นมาเนาะ ก็ปิกูได้จ้ะบูสวอปไม่ต้องมั้ยเนี่ยบูสวอปต้องมานี่เนาะไอ้เนี่ยเนาะมาจ้ะบูสวอปก็จะต้องมั้ยเลยตัวได้ครับพี่นะไอ้อันนี้เลิกไปแล้วจ้ะสีไลท์สีพี่แล้วจ้ะเรามาไลท์แล้วไซโคเราเปลี่ยนร้านจริงเนี่ยแท้ๆปูหล่าว่ะตัวอย่างเลยพี่นะโอเคทีนี้มาจ้ะเราตะแช่สีเลยพี่บูสวอปมาจ้ะเราว่าต้องรู้ย่าอ่ะมาตู้เยโฮ่งน่ะจีไลท์โอ้เป็นคู่เลยเวอร์อาร์ยูบูสวอปชื่อเปลี่ยนตัวละเนี่ยโอเคบูสวอปมาจ้ะเรา
ဒီနေရာအများကြီးပဲလေနော်အများကြီးတဲ့ကကျွန်တော်ကဟိုအတိအကျရမပြောတော့ကျွန်စူပါဟီးရိုးကိုအသုံးကြည့်မယ်လေနော်စူပါဟီးရိုးကိုအသုံးကြည့်ခြင်းအခုကျွန်တော်တို့သုံးတာကစီရူလင်းနေတာမလို့နော်အဲစီရူလင်းကိုအဆူပီရဲ့စူပါအေးရှိအောင်ဟီးရိုးလို့ပြောရမယ်ပြောပြီးတော့ကျွန်တော်တို့မှာလာပြီးတော့တစ်ချက် refresh လုပ်ကြည့်လိုက်ရင်ဒါစူပါဟီးရိုးကလာပါဘောအမ်စူပါဟီးရိုးကတော့ဘယ်ဘယ်အန်ဒွန်လိုက်ကစ်အဲဆိုကျွန်တော်ကဒီမှာလာပြီးအဆယ်လေးဒီစလိတ်ဆိုတာရှိတယ်နော်စလိတ်ကိုကျွန်တော်သုံးကြည့်အောင်ဒိုင်းလာပြောင်းအောင်နေမှာဒီနားလေးမှာ โอเคนาวายတော့ဘာပြည့်နေတာတံလေးတော့မသိဘူးကျွန်တော်အဆုံးအထိတော့ကောင်းကောင်းမသုံးဘူး project တစ်ခုလုံးသွားတော့အဲ့မှာအခုတည်းကဒီရောအားလုံး okay နေနေကျွန်တော်နော်အဲ့တော့အဲ့ဒါကတစ်ချက်တစ်ချက် b1 ကျွန်တော်တို့ကအခုနာဗီဂေးရှင်းဘားတစ်ခုတည်ဆောက်ကြည့်မယ်ကျွန်တော်နော်နာဗီဂေးရှင်းဘားတစ်ခုတည်ဆောက်မယ်ဆိုတော့ပမာလဲဆိုတော့ဟုံးမှာပဲကျွန်တော်တည်ဆောက်လိုက်ဒီဟုံးမှာပဲနော်အဲ့တော့ဘူးစတော့ကိုသုံးမယ်ဆိုကျွန်တော် snippet ထဲတွားယူမယ်တွားယူပြီးတော့အဟိတ်ရှင်မကုတ်ပဲကျွန်တော်ယူခဲ့လိုက်မယ်အဟိတ်ရှင်မကုတ်မှာတော့နည်းနည်းကြောင်းတယ်ကျွန်တော်တို့တခြားကြည့်ရအောင်အဲ့တော့ဒီကောင်ကျွန်တော်ကအားလုံးကိုကွန်ထရိုးရေးကွန်ထရိုးစီနဲ့ကော်ပီကူယူကြောင်းနေတော့မဟုတ်ဘူးကွာသူကောလန်ယူထားတာကျွန်တော်လိုချင်တဲ့ပုံစံမဟုတ်ဘူးလေနော်အဲ့တော့ကျွန်တော်ဒီမှာလာပြီးတော့နှုတ်ပတ်မှာလာထားလိုက်တယ်
Type to blue you highlight the chat but container my rule here, rule my column three in a you are no. And a container rule or pitch have me, the diff no coup pitch have sana. And I thought diff no coup pet or a big diff no coup de piano. At the chair, being all the no dally, column coup you had diff for a general pitch alarm. Ovina, and I thought you know what Pava jam met or column three of a jam. Column three, you know, pitch alarm, a bomb column three, poem pet or also a beta cool at pitch alarm. Okay, let's go to you chow at our Korean general. Now control X may copy, copy cool up in two jones side by your taste alarm. But taking general makes you teach our loss of your map. Common can get out, but numbers which are opinion, cyber, the show domain. And STRDING studying as ITEB, a cyber, and really you are being John, the Lulin Payhammer. She might not Lulin studying cyber, so you are Lulin. And studying cyber being general, what in my own manager, empty cyber, so you be down. Okay, yeah, the energy ending as ITEB, a cyber, no. Cyber and divide you by general blue pillow and in his study. A giant material song copy good eye, cyber control O Vina piece low pillar. Pinch on Matachella Gimajo was Sima. I think my cyber ball I miss with you. I'm not a Korean cyber pitted right now. From out of what has that point in my bottom to who only lame at the who on the channel only on your off for a lame, you know. Okay, not too bad. Cyber. A corner area, a general corner area on the napkin, same corner area, mapin, same corner area, piano machine. Now, and our dating animal, a set of minutes or the navigation in an elevator, Joe Yalime. Navigation, my general, about Majayo, whether these D hold a phone you, Majayo. Majayo, general, sorry. Navigation find the champion point, point me in form sheer area of Shandy Marina, form point, be any more form a pay, and I gone Joe Pian all I mean. Off, if you don't know, all yes, satellite, and like a sign, you know, all child made the and I assaulted off child, you know, common can tell it out, you're off child, it means you, I don't know. Okay, my refresh low line, brammage, and why not? The draw down or general child, the college, you know, child. Show me, yeah, being general power off homeless or. So, in a general container flu with Halajara, Tigonia generally, the beam at Ark and the Chelogi may have it in the Joe Master Mali, the navigation tail jar, navigation tail, the home of your own operator pH, my navigation tail to container my latter atomla, a container my general are a container of flu logi on John, container flu so in a poche maro, container flu so your GI. Incredible, incredible. Then a puce while, and a point in a fruit in the area near to the jar, eh? A navigation, or flu off gian, not navigation. B and low line. No, not login. A missile pass on a preference for. Missile chide no pass on a taste for. Go say Japon and I go low watch no more. Lower the deep on the 90 bit high, not taking the majority of the season.